ရုံတက်တက်မဟုတ်ပါဘူးလူသားတွေဟာအိမ်မက်တွေကိုအကောင့်ထဲပေါ်ဖို့အတွက်ရှင်သန်လာကြတာပဲဖြစ်ပါတယ်ဝါသနာပါရယုံကြည်မှုတစ်ခုကိုစဉ်းစားဖို့ကတော့ရင်းရင်းနဲ့ဆုံးဖြတ်ချက်ဆွဲလုံးလုံးရိယာများစွာလိုအပ်မှာအသေးကြပါပဲဒီလိုပင်ပန်းစည်းရမှုတွေကိုရှင်းနေပြီးမြန်မာနိုင်ငံမှာအင်္ဂလန်နိုင်ငံအထိစိုက်ကယ်နဲ့ကဘာလက်ခီးသွားခဲ့ကြတဲ့လူငယ်တို့တဲကန်တာဆိုတော့နေရှိရင်တော့သူက6တွေ့တယ်ပူနေတယ်ပေါ့နော်နွေးနွေးလေးဖြစ်နေတယ်ဒါပေမဲ့နေကြွားရဆိုတော့ ਨੇ လုံးဝကြီးတဲ့အေးတာအဲ့တော့ဖောင်ထဲမှာပဲတက်နေထိုးမီးတွေဖိုးဟိုမမြင်မဆန်းနဲ့ပေါ့နော်အဲ့မှာနောက်တစ်ခုကမွန်ဂိုလီးယားမှာနောက်တစ်ခုရှိသေးတယ်နေကြီးတန်းမှာလေသူတို့ဟိုကြွက်လိုကောင်းနေရှိတယ်အဲ့ဒီကောင်တွေကသူကနေရာတကာမှာရှိတယ်ဒွေမြင်နေမှာဆိုကျွန်တော်တို့ဆိုင်ကနေသွားနေတွေ့ရဒီကောင်တွေကဒီဘက်ဝင်လာဟိုဘက်ထွက်ပြေးဟုတ်တယ်သူတို့အောက်မှာဒီကောင်တွေက network တော်တော်ကြီးပုံရတယ်ဒီကောင်တွေ network ကဒီကောင်တွေထွက်လာတဲ့ကြည့်ဆိုကျွန်တော်တို့ဟာအဲ့ဒီကောင်ကိုကျွန်တော်တို့ကသေချာကြည့်ရသေးရဲ့ကြည့်ရတယ်ဒီကောင်ပေါ့ပိတ်ထားလာပေါ့နော်ပိတ်ပြီးတော့ပိတ်ထားဒီကောင်ပိတ်တိုင်းခါညညအောက်ကနေလာဆွဲရင်ဒုက္ခဆွဲရင်လည်းပြဿနာသိလားဟုတ်တယ်အဲ့ဒီကောင်ရှိရနေအောင်လိုက်ရှင်လိုက်ရွေးနဲ့နောက်ဆုံးကြတော့ကျွန်တော်တို့အစင်ပြေမယ်ဆိုတဲ့နေရာလေးကျွန်တော်တို့မှာတက်နှစ်ခုပေါ့နော်ဟိုမှာတစ်ခုကြာတို့မှာတစ်ခုထိုးကျွန်တော်တို့ရွေးတဲ့နေရာလေးကနည်းနည်းလေးစောင်းနေတော့အဲ့မှာအိမ်နေနဲ့ရှော့ချတာပေါ့နော်လူကရှော့ကြာသွားလိုက်ပြင်ပြန်တက်လိုက်ကျွန်တော်တို့အိတ်လို့မရအောင်တညလုံးကျွန်တော်အိတ်လို့မရအောင်ပါလာတဲ့ခုံတွေချဟိုမှာမကြည့်ရကြည့်မယ်ဆိုပြီးကျွန်တော်တို့မှာခောက်ထိုင်ကုန်လေးချပြီးတော့ခေါင်းတွေမောကြည့်ဟာတော်တော်လှခုညပြန်ထွေးဝညစတဲ့ဟိုဟာစတဲ့ခေါ်ရသူညစာစားဖို့လုပ်နေတော့မှာနည်းနည်းဟိုမယူရဲကောရေရှိုးလိုက်တယ်ရေချိုးလိုက်ကျွန်တော်ခြေလက်မျက်နှာပဲဆေးလိုက်တယ်ကျွန်တော်ခြေတော့အေးတယ်ဟိုဒီအားကြောင့်ကင်ချီဆုပ်လေးကင်ချီဆုပ်လေးခေါက်ဆိုင်ဖို့လေးအရန်ကောင်းပါလေဗျာကောင်းပါနော်ကျွန်တော်တီတူပြောက်သွားလို့တီတူမတွေ့မချင်းစားအောင်ဆိုပြီးတော့ဒိတ်တန်ချလိုက်တာသူမြန်တွေ့အဲ့တော့အစားလေးကလန်တူမှာကျွန်တော်တို့ကမ်ထိုးမယ်လို့တော့ရေးရထားကြတယ်ဒါပေမဲ့နည်းနည်းအစားတော့နည်းနည်းဒီတက်ပို့ပြီးတော့နောက်ထပ်တစ်နိုင်လောက်သွားတယ်မျိုးလေးမှာထိုးမလို့ရေးထားတာဒီနေ့ဒါပေမဲ့ကျွန်တော်တို့နည်းနည်းဘွယ်လူးတာရယ်ဟိုလမ်းပြောက်တာရယ်လမ်းပြောက်တာဘွယ်ကတော့တနိုင်ခွဲလောက်တော့ပုတ်သွားတာပေါ့နော်အဲ့တော့ကျွန်တော်တို့ညဘာလောက်မှ9နိုင်ခွဲလောက်မှကျွန်တော်တို့ဒီကမ်ထိုးမဲ့နေရာလေးကိုလိုက်ရှာရင်တွေ့တယ်9နိုင်45လောက်ကျွန်တော်တက်နေရတော့ထိုးခေါ်ဆက်လို့လေးပါလို့ခေါ်ဆက်လို့ရတော့တယ်တော်လေးကိုနော် the best ညတော့ခုနမီးအောင်မမင်းနဲ့ကောင်ကကျရအရန်လှတယ်အရန်ကိုလှတယ်ကြည့်ပါကလစီယိုကမှမြင်ဘူးလားဗျor maybe day I don't know သူချန်ပိုင်ရှင်လားမသိဘူးချန်လားတို့ဒီပုံဝင်ကြမှာနေတဲ့ကိုတယောက်ကျွန်တော်လာကြည့်ပါတဲ့ဆိုင်ငယ်လေးနဲ့နော်ဒီစီပါ friendly ပါပဲမီးအောင်မင်းတို့လာကြည့်ရတော့ဒီညမှာတော့ဖုန်းလည်းလုံးဝမမိဘူးအဲ့တော့ကျေးဇူးပြီးတော့ပဲကျွန်တော်တို့နော်လည်းစားဒီပါလည်းစားမယ်ညော်ဒီရှင်နော်ဟုတ်ပါကျွန်တော် favorite ညော်ဒီin nonera ပြန်မနေဗျin nonni ဟုတ်တယ်စေရလူဟုတ်တယ်ပြန်မနေကျွန်တော်အောင်ဘောင်းလမ်းပြောက်တာအစဟုတ်တယ်ကတည်းကလမ်းမကင်းတာရဲ့လမ်းလို့တော့တည်အဲ့ဒါမဲ့ကျွန်တော်လည်းဒီဗီဒီယိုမှာတွေ့ရတိုင်းပေါ့နော်မိုက်တော့အရင်မိုက်ပါတယ်ခင်ချီညာရဲ့မြာခဲ
所以kimchi လေးရှိတယ် စိုင်း kimchi ညာ anyway ဒါကျွန်တော် camp လောက်ထားတာကျွန်တော်ထိုင်နေထိုင်ခုံကတော့ဒါကျွန်တော်တဲလာတာပါပြင်မမနဲ့ဘလော့ကောင်းတယ်ဒီမှာကြည့်နောက်လည်းမိလို့ရတယ် roll ရ ဆိုတော့ကျွန်တော်တို့တွေက YouTube တွေကြည့်ကြပါဘောနော်ဒီမှာ camping ပစ္စည်းဘယ်လိုထည့်ကြလဲဆိုတော့အဲ့မှာတော့ပထမဦးစားပေးသူကြဦးစားပေးပါတာပေါ့နော်ဒီထိုင်ခုံကတော့ဒါတတိယဦးစားပေးလောက်ဖြစ်ပါတယ် luxury item ပေါ့နော်ဇင်ခံပစ္စည်းပေါ့ဟိုကျွန်တော်မှာငါတို့လေတဲကန်တရားတွေလုံးဝကွင်းပြင်ထဲမှာထိုင်ရမယ်ဆိုရင်တော့ထိုင်ကုန်လေးနဲ့အေးစစ်စစ်လေးထိုင်ချင်တယ်ဆိုဒီထိုင်ကုန်လေးကိုမြင်းဒီကောကဆိုင်မှာတွားပွဲဟုတ်တယ်တနေ့ကိုပြန်စီးပြီးတော့ဒီချိန်လေးပေါ့နော်ဟိုအသီးလေးပဲစားခေါ်တော့တော့ရှေပဲတောက်နေရထိုင်ကုန်လေးနဲ့ထိုင်ကြည့်ခြင်းနဲ့အရသာလေးပေါ့နော်အဲ့ဒါတိုင်ကုန်လေးပါအောင်တဲလာတာကျွန်တော်ခုနဟိုစိုက်ကရက်တယ်ပစ္စည်းချတန်းစင်နဲ့ဆိုင်ထိုင်ကုန်လေးဟိုစင်ပြီးတော့ထိုင်လဲတဲ့အခြေအရသာပြီးတော့ခြေကြည့်လိုက်ရတာဘာထဲမှမလဲနိုင်ဘာမှမလဲနိုင် cheers kimchi မင်္ဂလာတကယ်လဲလို့ကောင်းတယ်နော်ဇီလက်အရင်တက်တာတယ်လူလည်း friendly ဖြစ်တယ်ကျွန်တော်ရောက်ခဲ့တဲ့အဲ့ဒီနေရာတွေမြို့တွေအကုန်လုံးကလေအခုကျွန်တော်နွေရာဒီမလို့ဒီအခုကျွန်တော်ဒီဗီဒီယိုကတ်တွေကြည့်မြင်ရမှာပါဒါပေမဲ့အဲ့ဒါလေဆောင်းရာဒီမှာလုံးဝ opposite နော်excuse me နေဖုန်းနေနေတော့များနေနေဖုန်းနေဘယ်မှာနေ kimchi ချက်စားချင်လိုက်မလားသွားစားလိုက်လုံးဝစိတ်ကူးမလွယ်နဲ့ဘယ်နိုင်ပဲထိုးစားလိုက်ဒီနေ့တော့ကျွန်တော်တခြားရေးချက်ချင်တာလုံးဝရှာလို့မရလို့နော်တကယ်ကျွန်တော်တော့မီးမွေးပေးရတော့မီးမွေးရလဲတွေ့ပြီးတော့ပါပြီဘလော့တိုင်ပတ်ကြတယ်ဒီခေါက်ကြောင့်ကျွန်တော် gas မီးဖို့ပါအဲ့တော့ကျွန်တော်လည်းမေးနေတော့ gas မီးဖို့ရဒီနေ့ကျွန်တော်ဗီဒီယိုရှာသေးတယ်ဗီဒီယိုရှာလို့မရလို့အပြင်မှာထမင်းစားမယ်လေကျွန်တော်ထမင်းစားမယ်လေတော့ကျွန်တော်နေအောင် gas ဖို့ပါလေလို့ဟုတ်တာပဲဆိုတော့ကျွန်တော်ဒီ gas ဖို့နေထားချက်ကြတာလို့ဆိုလိုတာဒါဟောပါအပြောပြပါဟိုဘယ်လိုခေါ်မလဲကျွန်တော်တို့လည်းအဲ့တော့ကျွန်တော်သိမရှိပါဘူးဒါပေမဲ့လုပ်ကြည့်ချင်တာပေါ့နော်ဟိုကျွန်တော်အောက်တက်ကြည့်ရလေကိုယ်နိုင်ငံမှာမီးတွေးလေးနဲ့ထင်းမီးလေးနဲ့မှအဆင်ပြေရလေကဲဆိုတော့ဒါတိတ်တုံးကြပါဦးအဲ့တော့ပြေးပါပြေးပါချီတော့ပြေးအိုးဒါစင်ဝတ်တကယ်ချင်းပြေးတဲ့တမီလေးရဲစင်လေးကျေးဇူးပါသုံးနေတရီရတယ်ဘယ်သိနေအောင်ကဲမင်းတစ်ချက်မိလိုက်ပါမယ်တော့ပေါ့ပြဖားပြတော့ကြည့်လိုက်စမ်းဟာအဲ့တော့ကျေနော်နေကျေမို့မင်းညဒီမှာကျွန်တော်ကင်မရာထိုးကြတော့ဗောနော်ရောက်တော့လဲညကတော်တော်မိုးချုံနေဆိုမြင်နေမြနေရာလေးတနင်္လာနေ့ရှင်းလို့ရနေရာလေးမှာထိုးလိုက်တာဟိုညဘေးနေရာလေးနုံနဲ့နားနေရာလေးမှာတော်တိုင်ပတ်တော့ဒီမှာလည်းမနေ့ကလီမတိုက်တဲ့နေရာရွေးထားတာပဲဒါပေမဲ့ညတော့လီလေးတိုက်အေးလေအေးရှိမြအဝလေးကောင်ထပ်ပြီးတော့ဝတ်ထားလိုက်တာခုတော့နေနေပူနေတော့ကျွန်တော်မျိုးကြီးအရန်ပူနေပါခင်ဗျာမနေ့တော့နေထွက်တာထားရိုက်ထားသေးတယ်โอเคပါပစ္စည်းတင်နေမှာဟိုဆရာတော်ကတော့တိတ်နေတယ်နော်ပြနေပြီတိတ်နေခင်ဗျာထားလိုက်ကျွန်တော်တို့နောက်နေ့တက်နေပါသိပြီးတော့အဲ့ချိန်မှာဖုန်းလိုက်ရလည်းမမိဘူးထုံးစံတိုင်းဘာလုပ်ရမလဲစဉ်းစားကြည့်တော့ကျွန်တော်တို့နောက်ဆုံးပေါ့နော်တွေ့ခဲ့တဲ့အိမ်လေးရှိတဲ့နေရာကျွန်တော်တို့ပြန်သွားမယ်ဆိုကျွန်တော်လာလန်းတိုင်းကျွန်တော်တို့ပြန်တယ်စိုက်ကယ်အတန်ကြားတော့ထွက်လာတဲ့လူကအင်ကြီးဂျူကြီးနဲ့ကျွန်တော်တို့ကလည်းဘယ်မျိုးသွားခြင်းနဲ့ဘာညာဆိုပြီးပြော
သူကလည်းပြောတော့ပြောနေမွန်ဂိုလီးယားလို့ပြောနေကျွန်တော်တို့ကဟို translate လုပ်ဖို့ကလည်း internet ကလည်းမမိအဲ့တော့ဒါကတော့တစ်ခုမှားနေပြီဆိုပြီးကျွန်တော်တို့ကလည်းအဲ့ဒါသူ့ကိုကျေးဇူးပြုလမ်းလေးပြပေးပါဆိုပြီးတော့တွားလဲတွားရောအဲ့မှာသူပြောတာဒီလမ်းဒီဘက်တွားပါလို့ပြောထားတယ်ဒါကျွန်တော်နားလေသလားအဲ့သူတကယ်တမ်းတွားတာဒီဘက်ဗျာဆိုင်ကဆက်တော့ဒီဘက်ထွက်သွားဆိုင်ကဟာကျွန်တော်မြောက်ဆုံးကြောင်လိုက်တော့ကြည့်ပြီးတော့ဟိုဟဲမထဲမှာတော့ပြောနေကြတယ်ဟာဒီဘက် तू ကဒီဘက်ပြောတာပုံလားပြောလိုက်သွားပါဆိုရင်မထူးဆိုရင် तू အောင်တောက်ထိန်လေးကိုစကြော်ဟုတ်တယ်စကြော်တော့အမှကြောက်ခဲရည်နဲ့အမှစတာပဲဆက်လက်ကျင်းစင်းလာလဲတော်တော်လေးမှတ်တယ် तू ကတော့နေရောက်တာစီးသွားတယ်ဘိန်းကလည်းတေးတော့ तू ရွှွှနဲ့ရှေ့ရသွားလိုက်တယ် break out မှာဘိန်းကရဲလို့မရအောင်တော့ short စင်းနေအဲ့တော့ तू ကြည့်နေတော့မှာပဲဘိုင်းနဲ့လဲတာအဲ့ तू လည်းပြန်လှည့်လာပြီးတော့3ယောက်သားပေါ့နော်ကလေးပါပါဝင်ဆိုင်ကလေးကိုဒီကောက်ပစ္စည်းမထုတ်တော့ဘူးအဲ့ဒါ3ယောက်လုံးဝိုင်းမာလိုက်တော့ရောက်သွားတယ်ခေလေးနဲ့အဲ့ဒါနဲ့အဲ့ခုနကသူနဲ့တွေ့ရနေရလေနောက်ထပ်နိုင်ဝက်တော့ဆက်စီရသေးတယ်အဲ့ဘယ်သူပြောတဲ့ direction တိုင်းပဲစီနဲ့နောက်ဆုံးကျကျွန်တော်တို့ဗာစတွေ့လာတယ်ဆိုတော့အဲလန်းလိုမျိုးပေါ့နော်နှစ်ဘိန်းသွားလေးစတွေ့လာတယ်ပြီးတော့မှကျွန်တော်တို့ကာလန်နည်းနည်းကြီးရလေးစတွေ့လာတယ်အဲ့ဒီကသူကနေပြောဒီတိုင်းသွားဆိုပြီးရတယ်အဲ့ဒါသူပြောတဲ့လမ်းတိုင်းပဲပေါ့နော်ကျွန်တော်တို့ကဒီတိုင်းသွားလာသူပြောတဲ့ဒီဘက်သာသွားလိုက်ကျွန်တော်တို့အဲ့ဒါ agility တော့မရောက်မှာပေါ့ဟုတ်တယ်လမ်းကဒီမျိုးဖွင့်သွားတာပေါ့သူပြောတဲ့ဟာလည်းမှန်တော့မှန်သူပြောတာမြို့ကဒီဘက်မှာဆိုတော့သူသွားမှာတော့ဒီဘက်ကနေသွားမှာအဲ့လိုပေါ့တဘောကတော့အဲ့တဘောပါအဲ့ဒါတော့လမ်းပြောက်တဲ့လမ်းပြောက်သွားအနေထားပါကျွန်တော်တောက်လျှောက်မောင်းတာခုဆိုရင်တမိုင်ခရောက်ရှိလာပြီနော်အဲဒီခရောက်ရှိလာပြီဆိုတော့ဒါတွေကခဏလောက်နားပြီးတော့ဖုန်းနဲ့ charging တွင်းတော့မနေ့က campaign လုပ်ထားတော့ battery တွေသုံးတာများတယ်ဆိုတော့ charging တွင်းမယ်လမ်းလေးလေးစိုးလေးပြန်မောင်းလို့ကောင်းလာတယ်ဒါကတော့အကြောင်းရင်းမိုင်းရှင်တည်အောင်ယူတာမတရားပစ္စည်းတွေစိတ်ကောင်းစိတ်တော့ဆိုချာဂျင်းလေးတင်မယ်ပြီးကြီးစပါမယ်အစအဲ့ဟိုအတိုင်းမရောက်ခင်မှာကျွန်တော်တို့ဟိုကက်တယ်လိုင်းနဲ့သွားနေနေကျွန်တော်တို့အရှိမ accident တစ်ခုဖြစ်တာတွေ့တယ်ဟုတ်တယ်ငင်းတဲ့ကားနဲ့တိုက်ထားတာတော်တော်လေးကိုစိုးစိုးရွားပါတော့အဲ့ဒါတွေကိုတွေ့ရကျွန်တော်လည်းမှတော်တော်လန့်သွားတာပေါ့နော်အဲ့တော့ကျွန်တော်တနေရာရောက်တော့အခြားခီးသွားတွေနဲ့ကျွန်တော်တွေ့တာဂျာမနီလေနော်ဟုတ်တယ်ဂျာမန်ကသူတို့တွေက retire လုပ်ထားတဲ့လူတွေဖြစ်မှာပါသူတို့အဲ့လို truck guy တွေနဲ့ခီးထွက်တာဝါနာပါရလူတွေပေါ့အဲ့တော့ကျွန်တော်တို့တွေကတောက်လျှောက်ပါလာသူတို့တီးတော့သူတို့ကလည်းကားကိုရက်ပြီးတော့ဟိုခဏနားဖို့လုပ်တဲ့အချိန်ကျွန်တော်တို့တွေကလည်းဟိုကွင်းပြင်ထဲမှာဘယ်သူမှမရှိကြဘူးဗျာအဲ့တော့ကျွန်တော်တို့စကားပြောဖို့လေးရှိတော့နားလိုက်ကြတယ်ဒီကဟိုတိုက်တော့တောင်းတော့ဘောနော်ဟုတ်ချင်တယ်ကိုဗီတောင်းချင်တယ် But I guess the road must get better. Okay. At least short before Altai. Okay. That's what what we wrote in the book. That it says no matter where you're coming from, which direction to Altai, always good roads. Maybe only the last 10 kilometers. I see. But hopefully more. I see. Oh, see. Okay. Thank you. Thank you. Can I take a photo? Yeah, sure. Yeah. Been going around in Yeah, we can cross right. Can I just film around? Say hi. Hi. Nice to meet you. Okay. ဂျာမန်ကခီးသွားနေတွေ့နေရပါဒါသူတို့ဒီတိုင်းထောင်းနေတယ်နော်ကော်ဖီရေမောင်နေလေးတွေ့တယ်ဒါတကယ်စစ်တုံးကားလေးနဲ့
စစ်တုံးကားနဲ့ခီးထွက်နေတာပုံပါတယ်ဒီ line ကတော့ဒီ line နဲ့စစ်တုံးကားနဲ့တော့ live ဖြစ်ဆိုပေါ့နော် Naga, I'm talking about Naga. Oh yeah Naga is like ask for fun. people they wear like ဒီကျွန်တော်တို့ခီးကားထဲမှာ fake တော့လို့ Yeah. Oh It's okay. Awesome. oh yeah wow can sit with the here. hydraulic oh you can sit here and then you can sleep on top ooh And here we can cook. Yeah. And refrigerator. And there is our bathroom, but it is full. oh bathroom Toilet. showers and all that Yes. nice Zeigen Sie eine Schublade. Here, TV system yeah this oh one comes so into- nice so that you Yes. don't move around yeah Yeah, okay. Thank you. thank you so much Yes. Coffee machine. Yeah. this is fantastic yeah Und in unserem Kühlschrank ist mit dem Bier. With a beer and here. this is good wow very nice oh in the future It makes fun. yeah Yeah, but you're young. Okay. So that's the difference. We are old men. So. oh come on huh thank you so much Okay. yeah let's take group care, photo guys. let's go take group photo take care thank you thank you oh, thank you Have a good time. thank you so much for the coffee Thank you. Thank you. let's take a group photo you have camera Foto? Alles Foto. Bitte noch ein. Du kommst hierher. Komm her. what you call this? Yeah. take it Okay. stand here please Okay. Okay, I'll just stand here. Yeah. okay 1 2 3 We have a diary. oh okay bye bye အဲ့ဒါသူတို့ ਨੇ တွေ့ပြီးတော့ကျွန်တော်တို့ခဏရှိပါဟိုစင်းတောင်နေတော့မှဟို rosemary အပင် rosemary လေး ရှိနေ ရှိနေကိုကြီးရောက်သွားတာ rosemary ကမြန်မာလိုပြောလဲမသိမွေးနေရတော့နော်အဲ့ အဲ့အနံ့လေးကြောက်သွားတော့နည်းနည်း ပြီးတော့တောက်လျှောက် ဖြစ်သွားတယ် မောင်းလာပြီးတော့မောက်တော့တာပဲလေ ဟုတ်တယ် တဲလန်းလေးမှာတဲကအချိန်နဲ့ဝင်နေဆိုရင်အချို့အချိန်လေးနဲ့သွားရင်သူကအဆင်ပြေအချို့ကကြောက်လဲချော်ထွက်သွားတာတဲကတော်တော်ထူတယ်အဲ့မှာကျွန်တော်ဆိုင်ရင်မောက်တယ် စိုက်ကဲမောင်းရတဲ့လမ်းကတော့ကျန်းစဲပါပဲလမ်းမမအောင်လဲမကြာခဏလမ်းမေးပြီးမောင်းခဲ့ကြရပါတယ်လမ်းပေါ်အရောက်မှာတော့စိုက်ကဲစီကုံသွားခဲ့ပါတယ်စီစာမရှိလို့စိုက်ကဲစီချွတ်တာတဲ့အနေနဲ့တယောက်တစ်လက်စီဆွဲခဲ့ရပါတယ်စိုက်ကဲရဲ့အရန်စီကို30%အထိပဲမောင်းနေခွင့်ပြုထားပါတယ်30%မပြည့်ခင်မှာစီဆိုင်ကိုတွေ့နိုင်ပါမလားအခုဆိုရင်တော့42%အထိတောင်ရောက်နေပါပြီမွန်ဂိုလီးယားဟာတစ်ခုပြီးတစ်ခုအတွေ့အကြုံတွေမယွန်းအောင်ရစီတဲ့နိုင်ငံပါပဲကိုဗီအတိုင်းဆိုတော့ကျွန်တော်တို့ဒီရုရှားဘက်မဖြတ်ခင်မှာရှိရဲ့မြို့ကြီးပေါ့နော်မြို့ကြီးကိုကျွန်တော်တို့ရောက်လာတယ်ရရှိထားတဲ့သတင်းအရပေါ့နော်ကျွန်တော်တို့ဒိုင်ယာနာနဲ့ဒီဂီတို့ကလည်းအဲ့ဒီမြို့မှာသူတို့ကနှီးနေရဲပေါ့အဲ့ဒါနဲ့ကျွန်တော်တို့လည်းသူတို့နဲ့နောက်တစ်ခါကျွန်တော်တို့ပြန်တွေ့ကြတယ် အဓိကကျွန်တော်နောက်တရက်မှာတော့ကျွန်တော်ရုရှားကိုမဖြတ်ခင်မှာကျွန်တော်နောက်ဆုံးကိုကီလိုမီတာလေးကလည်းပြည့်နေပြီဆိုင်ကယ် maintenance လုပ်ဖို့อ่ะအဲ့တော့ကျွန်တော်ဒီမှာလုပ်မယ်ဆိုတာလဲကျွန်တော်က self service လုပ်မှာအမှန်တော့ကိုယ့်အကူလုပ်မယ်ဆိုပြီးတော့ကျွန်တော်စဉ်းစားထားတယ်နွားချီးတွေကလည်းမဆေးရတယ်ဟိုကျွန်တော်တွင်ပြင်ထဲမှာနစ်နေနွားချီးတယ်အဲ့တော့ကျွန်တော်ဒီမြို့ငယ်လေးမှာ workshop လေးကိုတွေ့တယ်အဲ့ workshop လေးကထူးထူးခြားခြားလေးဒီအားလုံးလည်းကြားဖို့မှာပါကျွန်တော် Mongolia Relay ဆိုပြီးတော့ကားပြိုင်ပွဲတွေလုပ်ထားရှိတယ်
မွန်ဂိုလီးယားရုပ်ဖြတ်ပြီးတော့ဒီ desert လေးဖြတ်ပြီးတော့ကားလေးလမ်းကြမ်းမောင်းပြိုင်တာတော့ပါဆိုတော့ဒီမှာအဲ့ဒီ workshop လေးကသူကအဲ့ဒီကားလေးပြင်ရင်လာပြင်တဲ့ workshop လေးဖြစ်တာအဓိကကျွန်တော်ပိုင်ရှင်နဲ့တွေ့တော့ပိုင်ရှင်တပ်ပုံနေနဲ့ပြတာတွေပြီးတော့သူစီမှာလာနေတဲ့မန်မောင်ထဲမှာတွင်းထားရဲ့ရုပ်တွေကတပ်ပုံတွေကြည့်ရတာရဲ့သူစီမှာ sticker တွေကတ်ထားရဲ့ကြည့်ပြီးတော့ကျွန်တော်ဒါ Mongolia Relay ဆိုတာလည်းကျွန်တော်သိပြီးတော့အဲ့ဒီဦးလေးရတယ်တော်တော်လေးကျွမ်းတဲ့ကားနိပိုဘယ်လိုပြောမလဲသူ့အနေနဲ့ပစ္စည်းတွေကလည်းတော်တော်စုံတယ်သူပြောပြရဲ့ပုံရတော့သူကဒီ Europe ကလာတဲ့ကားတွေအကုန်လုံးသူကပြိုင်လာပြင်းနဲ့သူကအချို့ spare parts တွေသူကပေးခဲ့တာတင်တဲ့ထူးစရာလည်းအကုန်လုံးပေးခဲ့တော့သူ့မှာပစ္စည်းရလည်းအကုန်ရှိနေအဲ့မှာကျွန်တော်တို့ရဲ့ဆိုင်ငယ်လည်းအင်ဂျင်ဝိုင်ကလဲရမှာအစကိုယ့်အကိုလဲမှာပေါ့ဒါပေမဲ့သူလည်းရှိနေတော့သူ့နဲ့စကားလေးပြောရင်းနဲ့သူကကျွန်တော်တို့တေချာလေးလဲပေးရမှာဆိုင်ငယ်နှစ်စီးလုံးကျွန်တော်အင်ဂျင်ဝိုင်လေးလဲလိုအပ်တဲ့ maintenance တွေပြန်လုပ်ပေါ့အဲ့မှာတတိထားမိရာကျွန်တော်ကဆိုင်ငယ်နဲ့အလုပ်တွေများတဲ့အချိန်မှာဒီဆရာဥပ္ပကိုထွက်သွားတော်တော်ပြန်ရောက်တော့ရေဘူးနဲ့အစားတောက်နဲ့ပြန်လာအဲ့ကျွန်တော်အေးကျေးဇူးပဲကျွန်တော်တွေ့လာလားမဟုတ်ဘူးလေကျွန်တော်ခဏရှိနေစူပါလေးတစ်ခေါက်ကျွေးဖို့ဆိုတော့အဲ့မှာစူပါလေးကအဓိကနော်ရေတော်ငတ်များအဲ့ဒါရေငတ်နေရေဒီပါတိုက်ခွေးကနှကောင်ရှိတကောင်ကတော့နည်းနည်းလိုပြောတိတ်ကြောက်စရာမကောင်းဟိုဘက်ကတော့ခွေးကအကြီးပဲခြိထားတဲ့ကျိုးရတယ် God of ကြီးနော်အကြီးဟိုမှာတော့ခြိထားတဲ့ကျိုးကဟိုကျွန်တော်တို့တက်ကျိုးအကြီးစားမျိုးနဲ့ခြိထားတာကြောက်ကြရပေါ့နော်ဟောင်းလိုက်နေတော့ဟိန်းနိုင်နေဟောင်းလာအောင်ကျော်ရတဲ့သူကခွေးနေအမြဲတမ်းနေကြတော့သူကတိတ်ဟိုနည်းနည်းလက်ရစက်ရဲနဲ့သူနည်းနည်းခွေးကိုကျွန်တော်ကစပြီးအစားကျွေးနေဒီကောင်ကတဖြည်းဖြည်းနဲ့ရင်းနှီးလာပါနောက်နေ့ကျွန်တော်ပြန်သွားတော့သူကကျွန်တော်တို့မမေ့နေ Morning ကိုဆိုင်ဘာပြောက်လဲကိုဆိုင်ဒီနေ့ဝတ်ထားတဲ့ဘောင်းမီအိတ်ထဲမှာတော့ပတ်စံကြီးကိုထည့်ပြီးတော့အိမ်လိုက်တယ်စသုံးပြင်ထုတ်ပြီးတော့ Okay ခုကျွန်တော်တို့ Altai ဆိုတဲ့မျိုးလေးမှာပါမနက်ကတော့10:38ဖြစ်နေပါပြီ KHO VD Cove ဆိုတဲ့မျိုးလေးကိုကျွန်တော်တို့စီးရပါမယ်စီးချိန်6နာရီနီးပါးကြာမယ်ကျွန်တော်တို့285မိုင်ရှိပါတယ်ကျွန်တော်တို့ဒီမနေ့ကျွန်တော်တို့မနေ့ကအင်ဂျင်ဝိုင်လဲခဲ့တဲ့ဟိုလေးမှာworkshop လေးမှာကျွန်တော်တို့တော်ပြီးတော့အမှတ်တက်ဖို့သွားရိုက်မယ်ဒီမှာခွေးလေးနှစ်ကောင်ရှိရဲသွားနှုတ်ဆက်မယ်ကျွန်တော်တို့မနေ့ကဒိုင်ယာနာတို့နဲ့တွေ့တယ်ဒိုင်ယာနာရဲ့နယူးဇီလန်ဒီကီရဲ့သူတို့ကလည်းအဲ့ direction မှာသွားမယ်လမ်းမှာတော့တွေ့တယ်သူတို့နဲ့ဒါပေမဲ့သူတို့ကတော့ထွက်သွားတာ2နာရီလောက်ရှိဆိုတော့သူတို့လည်းခဏနားမယ်ပညာနဲ့တွေ့အောင်တွေ့နိုင်တယ် So good morning ကျွန်တော်တို့ my son cup ကျွန်တော်တို့ရုရှားရဲ့တပြည့်နေလာရင်ဆိုတော့ကလမ်းကြီးလည်းတွားရဖြည်းဖြည်း challenge တွေတော့ပုံများလာတယ်နော်အရင်ကောင်းနေတော့ဒါမဲ့ဖောက်တွားတော့ဆက်ဆိုင်တော့တော်ဖောက်မလို့ဖောက်တော့တော်ခက်မှာပါကျွန်တော်ဖြစ်နေတဲ့နာလေးကပါပါမလို့ဒါမီးပါအောင်ကျွန်တော်မီးရဲပါ Okay let's go all right peace out tada အချို့မတာFacebook တနာပါတယ်မဟုတ်ပြီနော်တားလိုက်နော် so nice dog okay baby okay bye bye we have to go man bye bye okay တားနော်yeah okay bye bye enough ဒီကဆိုရင်187ဟိုကကြည့်ရင်269ဆိုတော့အခုကျွန်တော်အတန်းနေလာတာ
190ကီလိုရှိပါပြီလမ်းကတော့ဖြောင်းချက်ကတော့ပြည်တယ်နော်အဖေတို့ခေါ်တယ်နော်ဆိုတော့နီလေးရိတ်တယ်ဆိုပြီးတော့နားလိုက်တာအဲ့တိမ်ကြီးကွယ်သွားဟုတ်ခွန်ကျော်ဝင်းတော့ဒီနာဓာတ်တိုင်လေးနဲ့ အကြီးဆိုလို့ဒါပဲရှိ ရိတ်ဆိုလို့အဲ့ဒီရိတ်လေးရှိဆိုတော့အမတရားလေးကျွန်တော်တို့ဖြတ်သွားမယ်ဟိုဒီက municipal လာတော့မလမ်းဟိုတော့ကျွန်တော်လုပ်ဘူးလို့ထင်ပါတယ်ဒီမှာမတရားလေးဖြေအောင်တက်ရွေးကြတာဒါမှလူတွေသိမမြင်ဘူး Okay not a lot Myanmar to UK from Altai 171ရဲ့ဂျုံပေါ့နော်Sunday ပါကျွန်တော်တို့cough ဆိုတဲ့မျိုးလေးမှာပါမင်းညကျွန်တော်တို့ဒီမှာအိပ်ပါတယ်ကိုဆိုင်ကတော့လှုပ်ရှုပ်နေပါတယ်ဒီမှာခြေကောင်းလား ကောင်းပါတယ်ဗျာ ကျွန်တော်တို့ကမနေ့ကတော်တော်လေးပြင်ပန်းနေအဲ့နဲ့အိပ်ပြောရတယ် global warming ကပြန်ပြီးတော့ ကျွန်တော်တို့ပြန်ပြီးထိခိုက်တာ ပြန်ပြီးတော့တစ်ဖန်ပြန်လဲလာတဲ့သဘောရှိတယ် ဟုတ်ပါ မနေ့က snow mountain နေပါတူကျွန်တော်တို့ကတော့လမ်းမှာပျော်နေတာမိုက်တယ်ပေါ့နော်အေးတော့မထင်နေရတက်စင်အောင်လွဲခဲ့ပါတယ်ဗျာ Okay ဒီရင် breakfast သွားစားမယ်ကျွန်တော်တို့ဒီနေ့တဆန်ဂါဆိုမြို့လေးကိုကျွန်တော်ဆက်သွားမယ်တော့ဒီရနည်းနည်းပူတယ်ခုဒီမှာဒါပေမဲ့ခဏကြာရင်တော့ပြန်ပြီးတော့အေးသွားမယ်လို့ကျွန်တော်တို့ယူဆပါတယ်ကျွန်တော်ခင်ဗျားကိုထူးဆန်းတာလုပ်ပြတာရှိလာဒီကိုလာခဲ့ကျွန်တော်လည်းခုမှသတိထားမိရဒီမှာအချိန်နေလာကြည့်ဟာကြည့်ဘာလို့ရလဲ Moscow Beijing cost Ulaanbaatar ဘာနိုင် Yeah တနိုင်လောက်ကြတယ် cost က Wow 1 hour behind Ulaanbaatar Oh yes Okay so we are not late we are not lateလွင်ပြင်ကျဲကြီးနဲ့တဘာဝဆန်တဲ့မွန်ဂိုလီးယားဟာကိုဆိုင်နဲ့ကိုအောင်တို့အတွက်မိတ်ဆွေသစ်တွေကိုစုံစည်းပေးခဲ့ရုံသာမကပဲတဘာဝတရားတွေမှာရှင်သန်နေထိုင်တတ်ဖို့လည်းသင်ကြားပေးခဲ့ပါတယ်တောင်နှလုံးကြားတယ်မှာကျွန်တော်ကျွန်တော်တို့ဆောက်ခေါ်တာ အလဲမှာလမ်းတော့ပြီးသွားပြီနော်ဖွင့်တယ်ရောတက်လို့မရနော်သူကြည့်ရတာကျွန်တော်ကဆေးဖြန်းပြီးတော့ပြန်ခင်းလိုက်တဲ့ပုံစံပဲနော် ဟုတ်ပါဘူးတက်ပြမယ် ဟုတ်တယ်နော်ဒါပေမဲ့မိုက်တယ်ရှစ်လက်မလောက်ထူနေတောင်းတာ ကျွန်တော်ဒီကတော့အေးတယ်ကျွန်တော်ထင်တာဒီတော့မရဘူးဒီနေ့စီရဟိုထားထပ်ပဲအဲ့ကျမှကျွန်တော်တို့လူသားကောင်းကြီးဘာသာလို့တော့အဲ့ဒါခေါင်းနေနေဗျာခင်ဗျာကျွန်တော်ပြီးရမှာတမင်းကျွေးပဲမွန်ဂိုလီးယားကနေနောက်ဆုံးမြို့ကိုဖျက်ဆီးပြီးတော့ရုရှားနိုင်ငံကိုဆက်လက်ထွက်ခွာမှာပဲဖြစ်ပါတယ်။ခုကျွန်တော်တို့ဝီလီဆိုတဲ့မြို့လေးရောက်တရှန်ညာကိုဆက်သွားမယ်ဆိုရင်တော့မိနစ်40လောက်ပြောတယ်။ဒါကတော့ကျွန်တော်တို့တနိုင်ပေါ့နော်ထားပေါ့။အဲ့တော့ခုမှသွားအဲ့ရင်ကျွန်တော်တို့ကရုရှားဘက်မှာအချိန်တက်တာမယ်။မနေ့ပြန်မနေ့သွားမယ်အချိန်တက်တာမယ်။မနေ့ကျလည်း sorry ထားမယ်ဆိုတော့ကျွန်တော်တို့ချက်ကြည့်နေပါလေ။
ပြန်လဲအကြောင်းကြားပါမယ်ဒီလိုပါလေ